လူကြီးမိဘတွေအနေနဲ့ခလစ်တငယ်တွေကိုအမှားကျုံလို့တဲ့အခါရိုက်နှက်ဆုံးမတာတွေရှိပါတယ်ဒီလိုရိုက်နှက်ဆုံးမတာတွေပေါ်ခလစ်တငယ်တွေစိတ်ထဲပြုတ်ပြင်ပုံမဆွဲမြဲပဲအမှန်တကယ်ပြုသဘောဆောင်ရှင်းပြဆုံးမတာတွေကတော့လိုင်းနာမှုရှိတယ်လို့တိတိကျကျအမေးငါပြောပါတယ်နိုဝင်ဘာလ19ရက်နေ့ကရန်ကုန်မြို့တခင်မြပိုင်ညာမှာခလစ်မြအားရိုက်နှက်ပြစ်ဒဏ်ပေးဆုံးမခြင်းရက်တိုင်ရေးဆိုင်
ဒါပြင်ကလေးငယ်တွေကိုရိုက်နှက်ဆုံးမတဲ့အခါကလေးငယ်တွေကလိုက်နာမှုမရှိသလိုရိုက်နှက်ဆုံးမသူတွေအပေါ်နေစိတ်သလိုဖြစ်ပြီးအမှန်တိုင်းပြောဆိုတာတွေမရှိတော့ပဲတကယ်တမ်းကြည်ကျင်းနာနာပြောဆိုဆုံးမသူတွေစကားကိုလိုက်နာတာတွေရှိတယ်လို့အခမ်းအနားတက်ရောက်လာတဲ့မိခင်တူကပြောပါတယ်ဆိုတာဒီမှာတွေမို့လို့ပြန်မပြောရဲလို့ဒါတို့နေလာရတာပဲပေါ့နော်အဲ့လိုရိုက်လိုက်တယ်ဆိုရင်တော့တို့စိတ်ထဲ
ကျွန်တော်တို့ရိုက်တဲ့မအေနဲ့တာပဲအဲသူတို့လက်မှုပြကြနေရိုက်တယ်ဆိုရင်သူတို့စိတ်ထဲမှာမိဘနဲ့အမျိုးသားပြီးတော့ဘယ်လိုဖြစ်လာလဲဆိုတာသူတို့ဒါအမှန်တရားဖြစ်ပြင်မယ်လို့မိဘကိုအမှန်လို့သူတို့ကပြောတော့သူတို့စိတ်ထဲမှာပေါ့နော်အခုဒီလိုပြောရတယ်ရိုက်ခိုင်းရတယ်မပြောလည်းရိုက်ခိုင်းရတယ်မပြောပဲနေတော့ခလေးတွေကိုရိုက်နှက်ပြစ်ဒဏ်ပေးဆုံးမခြင်းရတဲ့ရင်ဆိုင်ရာလူတို့တိပညာ
유나이티드 아포에가 논의란 미다와 뼈사고 띵사 베이크에 잡아라 그냥